အခု video ကတော့ကျွန်တော်တို့ D.I.Y Pc ကိုစိုက်တဲ့သူတွေအတွက်သတင်းကောင်းတစ်ခုကို video ပြုလုပ်ပြီးတော့မျှဝေပေးတာပါရှေ့တစ်ရက်ကပေါ့နော်ဒီ Apple ကဒီနှစ်အတွက်ပေါ့နော်ဒီ second presentation ကိုပြုလုပ်ခဲ့တယ်အဲ့ဒီမှာကဒီ HomePod mini ရဲ့ new color နောက်ပြီးတော့ AirPod 3နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီ PC ဘိုင်းအတွက်ပေါ့နော်အပြောင်းလဲတွေဖြစ်သွားမယ်ဒီ M1 Pro နဲ့ M1 Max ပေါ့နော်SoC CPU တစ်ခုပါဒီ SoC တစ်ခုကကွန်ပျူတာရဲ့ CPU ဘိုင်းမှာပေါ့နော်ဒီ Intel နဲ့ AMD အတွက်ဒီအကြီးဆုံးပေါ့နော်ပြိုင်ပွဲတစ်ခုလို့ဖြစ်လာပါပြီအရင်တော့ဒီ CPU ရဲ့ဈေးကွက်မှာဆိုရင်ဒီ Intel တစ်ခုပဲပေါ့နော်ဒီနှစ်ပိုင်းကြာမှာဒီ AMD ရဲ့ Ryzen ကတိုးလာတာအခုဆိုရင်တော့ဒီ Apple ရဲ့ Silicon ပါလာပါပြီအဲ့ဒီတော့ကျွန်တော်တို့ဒီ PC သမားတွေအတွက်ဒီသတင်းကောင်းတစ်ခုပါပဲဘာဖြစ်လို့ပေါ့နော်ဒီသတင်းကောင်းတစ်ခုလို့ပြောရလဲဆိုတော့ဒီလိုမျိုးပေါ့နော်ဒီ company တွေအပြိုင်ဆိုင်ပေါ့နော်ဖြစ်လာတဲ့အခါကျတော့ဒီကျွန်တော်တို့ဒီကွန်ပျူတာသုံးနေတဲ့သူတွေအတွက်ကတော့ဒီဈေးလဲဒီတက်တာပြီးတော့ပေါ့နော်နောက်ပြီးတော့ပေါ့နော်ဒီပိုကောင်းတဲ့ပစ္စည်းတွေဒီအများကြီးထွက်လာဘူးလို့ပါဒီအရင်ကပေါ့နော်ဒီ AMD ကဒီ Ryzen 3000ကိုဒီစထုတ်တဲ့အခါကျတော့ဒီ Intel ကနေသူ့ရဲ့ဒီ7 generation ပေါ့နော်အဲ့ဒါထွက်တာတော့မကြသေးဘူးပေါ့နော်ဒီ Ryzen 3000နဲ့အပြိုင်ပေါ့နော်ဒီ8 generation ကိုသူကအမြန်ပေါ့နော်လိုက်ပြီးတော့ထုတ်တယ်အဲ့ဒီမှာကျွန်တော်တို့ဒီ Intel ထက်ဈေးသက်သာတယ်ပေါ့နော်ဒီ AMD ကျွန်တော် CPU ကိုအဲ့မှာဝယ်လို့ရတယ်ဒီIntel ထက်ပေါ့နော်တော်တော်လေးကဈေးကတက်တာသွားတယ်နောက်တစ်ခါကျတော့ဒီ Nvidia ကဒီ AMD ရဲ့ဒီ Radeon 5000 seriesအဲ့ဒီ graphic card တွေထွက်တဲ့အခါတော့ပေါ့နော်ဒီပရမကသူကအဲ့တော့ Nvidia ကဒီ RTX 2000 series အပိုင်းကိုထုတ်ပြီးသွားပြီအဲ့ကြမှာပေါ့နော် AMD နဲ့သူကအပြိုင်ပေါ့နော်ဒီ2000 series ဒီ super အပိုင်းကိုပေါ့နော်အဲ့လိုမျိုး GPU ကိုထပ်ပြီးတော့ထုတ်လာတယ်အဲ့တော့ကျွန်တော်တို့ဒီသုံးတဲ့သူတွေအတွက်ကတော့ဒီလိုမျိုး company တွေအပြိုင်ဆိုင်ပေါ့နော်အဲ့လိုမျိုးဖြစ်လာလေပို့ပြီးတော့ကျွန်တော်တို့အတွက်ကောင်းလာလေပါပဲဟုတ်ပြီဒီကျွန်တော်တို့ဒီ laptop အပိုင်းမှာဆိုရင်ဒီ Apple ကဒီ M1 Pro နဲ့ဒီ M1 Max တို့လို့ပေါ့နော်ဒီ performance ကောင်းပြီးတော့ဒီ balance ညီတဲ့ပေါ့နော်ဒီ CPU graphic ကအဲ့ဒါမျိုးတွေကမထွက်ဘူးသေးပါဘူးအရင်က laptop အပိုင်းမှာဆိုရင်ဒီ Intel နဲ့ AMD CPU တွေကဒီ performance တကယ်လို့မြင့်လာရင်သူ့ရဲ့ဒီ heat ပေါ့နော်အပူချိန်တွေကလည်းများလာမယ်နောက်ပြီးရင်သူ့ပေါ့နော်မီးအားဆွဲတယ်ပေါ့နော်ဒီ power မီးအားဆွဲတာတွေနောက်ပြီးမီးအားပေးရတာတွေကလည်းအရန်ပိုပြီးတော့များလာတယ်အဲ့တော့ဒီ performance မြင့်တဲ့ဒီ laptop တွေကအများအပြားပေါ့နော်ဒီ battery တွေကခဏပဲသုံးလို့ရတယ်ပေါ့နော်ဒီအလွန်ဆုံးပေါ့နော်ဒီ 3-4 နာရီလောက်အဲ့လောက်ပဲသုံးလို့ရမယ်ဒီ Apple Silicon ဒီ M1 မှာဆိုရင်ပေါ့နော်ဒီ performance အပိုင်းကကောင်းတဲ့အပြင်သူ့ရဲ့အပူချိန်တို့နောက်ပြီးရင်ပေါ့နော်မီး power ဆွဲတာတို့သူတို့ကလည်းအရန်ကိုတက်တာသွားတယ်နေသွားတယ်ဒီ battery ဆိုရင်ပေါ့နော်ဒီအများအပြားဒီ18နာရီဒီ9 20လောက်ထိပေါ့နော်ကျွန်တော်အရင်ကဆိုရင်ပေါ့နော်ဒီ performance မြင့်တဲ့ဒီ laptop တွေမှာဆိုရင်မဖြစ်နိုင်တဲ့ဒီအရာတစ်ခုပါအဲ့ဒီတော့ Apple ကပေါ့နော်ဒီလိုမျိုးအဖက်ဖက်ကကောင်းတဲ့ပေါ့နော် CPU တွေကိုထုတ်လာတယ်ဒီလိုမျိုး Apple ကွန်ပျူတာအပိုင်းကိုစိတ်ဝင်စားရဆိုရင်လည်းပြောပြပေးပါဒီ Windows နဲ့ဒီ Mac သူတို့အပိုင်းတွေကပေါ့နော်တူတာတွေလည်းအများကြီးရှိတယ်မတူတာတွေကလည်းအများကြီးရှိပါတယ်အဲ့တော့အခုလာမယ့်နှစ်မှာပေါ့နော်ဒီ PC ဘိုင်းအတွက်ကတော့ပွဲကြီးပွဲကောင်းပါပဲဘာဖြစ်လို့လဲဆိုတော့ဒီ Intel AMD နဲ့ဒီ Nvidia သူတို့ကိုတော့ကြည့်ရတော့မှာပါဘယ်လိုမျိုးပစ္စည်းကောင်းတွေဘယ်လိုမျိုးပစ္စည်းအသစ်တွေကိုထွက်လာမလဲဆိုတာကိုဒီအရန်ကိုကြည့်နေတွေ့နေပါပြီကျွန်တော်တို့ဒီ PC သမားတွေအတွက်ကတော့သတင်းကောင်းတစ်ခုပါပဲဒီလိုမျိုး technology အပိုင်းတွေကိုစိတ်ဝင်စားရဆိုရင်လည်းကျွန်တော်ကို comment မှာရေးပြီးတော့ပြောပြပေးပါကြည့်ရှုလို့ရအောင်ပေါ့နော်ဗီဒီယိုတွေပြုလုပ်ပေးနေပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်